มิงลาบปริตันจิวิดีกนี้มารอนท่องเสตองคุณกับทวีชิตาเกเดกัตุนสกาลิโกเตียนเซปิตัวลูบารีสกาลิการอมีตาสุดคู่กับพิจารยามาซาติมารีเอดีมีตาสุอาโตเทกาตูเทโตอัตเชนจังเกเดมีตาสุเบปิบารีแต่ชามีตาสุเออาลงกับทวีสานิเดตตัวอามิโมกาชิมงตัวเขจาราพิบีดีมีตาสุมาสินโอพักเห็นจีจังตัวกับอัตเชนนิจายาราเบปิบารีดูกาสีการเต้นเจริญปีดอเนปเชสีงาเชสีกูอัตเทมาเบเนปูลวานิเคบารีซาเซียตัวตาตัวเปลี่ยนทัวพูลวัดเดลูเปียวลิชิบารีตัวเอกาเมลายเนซาเซียกูกรายชาพูลิชิบารีพักเห็นยาตัวมีตาสุเออาลงหาเปลี่ยนกูทัวขวาบีอัตุอเมลายจายาบารีตัวมีตาสุเออันเมกาโรครุฑเปียบารีอากูส่วนเลยตัวมีตาสุกาอเมลายทัวจับพูอัจฉริจายาลุลาบารีแต่ก็อุตุกูชาตุไลปีดอเอดีอุกูลูชินิจาเดตริสัมยาสวากาเลชิโลนิบารีอาเคอาเคมีอาสวาจากาดีอุกุตรุยาชิเคจาปิโดมีตาสุเอนุกาเลอเซิงซาปิจาวารีนิวินยิเตโยจาลาบิพิดาจาวตรุยกากูอเทกูปิวินจายาวารีดาบิเมอับการออเปียมาจายเคบารีตุมาหาอตันตันกูจาลายาปีเอดีอตันไตไลปาตวาเคกากูอเทกูยาวตวาเคบารีกรากาตุมากูเปียนเซนลาเคผู้อตันปิวินเมตุมาการอสกากูนามะทองเคบาวดาบิเมตุมากูโตยันตริสันตะกองกาไตไคลาเคปิโดดาจาวตุมากากูอเทกูเปียนเวนไลยาบารีกรับกับดอร่าเรอลอนทรานิเคปิโดมิ้นเจ้ามีตาสุเอตุกายยาวดอเมลูเปียวเคบารีกูอปากูไปไล่ไปเมเลโตยันตริสันกาทัดเดลเล่ทูนิเคบารีกรับกับจีมิ้นตาเปียมาลาบุสเวนโดอาลงกับดีอากาวิอาซาพิอาดอเมลูดอร่าปงทานิเคบารีอับกับบ้าจังเลยเบบีดีกูอัตเทมาเบตเตโลนิทายตัวยาดอมาลาลูเปียมีเลยบารีกรับกับเล่ฮู้เดะงาดูดูเย่ลงชงบีกี้เอตเวดีโลเบลอยาเล่เมลูพีเลยบารีอับกาวันเอซิกตัวตัวไปเมกรับกับรอมีตาสุดคู่ลงกูเซเลนลีตบุกเปียบยาบารีตัวเซเลนตัวอับกูอดีกายินยนทาราเบปีบารีโฮยินดงกาส่งสามุริกูเนตเตเดกามาลิติเอาชิกเร่ตุมากาไอยาโกซูซันปีโดอเมริกาเมชิอุตยาตัวนิตาบารีตอนนี้มาสินอตัวยันตริสันกางกาตุมากูไต่ไข่เคปีโดตากองเพื่อตัวกี้ยาบารีดาจาวเอดีกามาลิลูมิโอมาจงยาสิพูอภิรุริกากูอัตเทมาเบเอซีนิทายใจอเมงาเพื่อเด็กกูอภิมาทวดเต็มบุลุตมีตาสุลงกูเปียบยาไลบารีปีอันนามารอตรมีตาสุริยากูอัตเทมาเบเปียบตัวเคจาบารีอภิเนยันเพื่อทาร์เอฟการอเบลูมิอาเปียบเคมาลีดีเฉยมากูเย่เอจาวกันดีเซนอเลียงลีกูตุมากามีไลมีบารีอับกาอเลนตังกูแพมพูอัตเวลายินลายเนตองเทกูยาวตัวเคเปียมารีดีเฉยมามีเต้าริโกตุมะมีตุ้ยเลยอาบีอับกาดามิโอริโกบัวมาตะขามามันมีแค่ผู้เดียวสุลูดาการอดีอายุเอทีตุมะกามีกูมาตุ้ยผู้เดียวเปียบารีมียองกูงี้จีนีเนยูเดียอันนอกันนี่กองลีเดียวกาตุมะกูไต่ไข่ลาบารีเอดีกองลีการอตรีสัมยันพงกูสุดท้าเคราจาอับกาเลตุกูตับผู้จูซาบารีตูมากะเบลูตับพี่ยามเลสวากูกางกางจีจวนเจนี่เคราจังพี่บารีดาบิเมตูมามาตัมมี่เคมารอกางลีกะมีนพงกูชุลาเคบารีตูกะมาเลวานเนจโนกะเลมิโลเบลูตาบาลูอับกูเปียวไลบารีอับอัตวะกะรอดาฮาอทูสันพี่ตวาเคยาบารีตูมากะตูกูจีบีรอโกโกนันชูจีบารีอับกะตูเยอนาโกตูตวาไลบีรอตูกูมาท่าซีเบเนเบตูเลลูมีไลบารีกองลีกาตูมาตุกูแทบีโดมาไต่ไข่ในเขมาอาเปียชราวกูไกลไปเลยบารีเอรีนอตรุนยาวจายันป่วยกาเลซาเตมารีแต่เพื่อมากรับกาอับกูอัตเทมาชิมันเนบูสวากูตรีท้าไล่มีปีโดตูอับกูไล่ชาบีกองลีเดียวเนไต่ไข่ในรากูด้วยเลยบารีมีเต้ากาเลมีตีลูเซเซพิโลในบารีกองลีกาเลจันโออมาทุกูมาใจบูมีกาตีโรเมมีเปียมวยเปียสีมาบูสินโออมาทุกาล้วนโมตัวลีเมลูอับกูเปียบารีอับกาเลเนเนจางตัวเขปีโดตติกลียันในไลบารีทูเซเนกองลีกามีเต้ากูลีโมด้วยไลบีทับพิพิชเนมีเปียเต้าลาเขบารีอับการอดีเนี่ยเฉยที่ดามิริโกมาตุ้ยผู้มาจงผู้ที่ราชาแต่แกก็มีแต่เนมีบาบีกองลีกาเลยจันโอเอโนเมกาไก่มามีมวยยาระกาจันโอตัวอลอยซงเบลูเปียวไลวารีอับกาตุมาโกเต็มไปหมดท้องสุไลปีกองลีกาเลยอับงารุรีนี่เนี่ยที่กันนี่ทั่วตัวใจยามีกบ้าจีกาเปียสีโรมาปรมาโซนี่เนี่ยกบ้ามีเพียงกาอาจารย์โกลูกขาลาเลยเมปีนอเนียตั้งกันนี่มีเต้าด้วยมีโคเอทั่วลาเลยเมมีเต้าลีกาเลยเป้าเวลาเลยเมดาจาวตะชาตะเนียกูเปียงชวยยาเมลุชินเปียบารีดาวิโกจาพี่รออัตเตียวไสปูตวายาบารีไกงกะเลมิงกูจောက်ยาออวันเนียออมะลุชินมาอูจโนเนไลค์เคบาคลันลันมาซินรอตองตันอเมนตะคูชีบารีเอดีเนียมาซินรอจโนโรอนีเนบีกินเล่เมลุซีออนไลบารีดาบิเมอัพกะรอตูเนมะไลไนบูลุเปียวไลบารีไกงกะตูมะกูคยุขุนเลตะคูปี้เคพี่รอไสเปียงตวาเคเมซินดากูมุ้งไลพูมาเคบารีเอดีนอกองลีกะเลถั่วตวาเคปีกรับกันเลยยาวลุลาเคบารีตูกะเบลูมยากูอเทกันนี่ถั่วลายาดาเลลุตุมากูสูบารี
အရှိမယင်းဆိုင်ခဲ့ရတဲ့တရိစံကပဲသူတို့စီရှိကလာခဲ့ပြီးတော့တိုက်ခိုက်လာပြန်ပါလိမ့်သူတို့တားအဖကလည်းတောင်းနေရန်အစွန်းကိုကင်ပြီးတော့တွဲလောင်းနေနေရပါလိမ့်တရိစံထွက်သွားတဲ့အထိဒီအတိုင်းစောင့်နေရမယ်လို့သူတို့ကကြံရွယ်ထားတာပဲဖြစ်ပါလိမ့်တားအဖနှစ်ယောက်ကအဲ့ဒီတညလုံးဒီအတိုင်းသာကုံဆုံးခဲ့ရပြီးတော့မနဲ့လင်းမှာပဲကိုကိုပြန်လာနိုင်ကြပါလိမ့်ကြံတဲ့မိသားစုဝင်တွေကသူတို့ကိုမြင်ပြီးပျော်ရွှင်သွားကြပါလိမ့်သူတို့ဟာ Grab နဲ့ App ကိုစိတ်ပူနေကြတာပဲဖြစ်ပါလိမ့်App ကကိုင်းနဲ့တွေ့ခဲ့တယ်လို့ပြောပြချင်းပေမဲ့ဘဒူးကမှသူမပြောတာကိုနားမထောင်ကြပါဘူး။ကောင်မလီကပစ္စည်းအစ်စ်တစ်ခုရလာတယ်လို့ပြောလိုက်တဲ့အခါမှာတော့အစ်စ်ဆွဲစကလုံးကိုကြားပြီးအားလုံးကလည်းတုံ့လောက်သွားကြပါရီ။အစ်စ်တစုံတရာဖြစ်လာတော့မယ်ဆိုပြီးသူတို့ကအလန့်တကျဖြစ်သွားကြပါရီ။ဒါကကြောင်းမတ်ဖွဲတရင်ပဲလို့သူတို့ကတွေးနေကြက App ကလည်းစိတ်တူလာပြီးတော့ခယုခွန်လေးကိုထုတ်ပြလိုက်ပါရီ။သူမကခယုခွန်ကိုမုတ်ပြပြီးတော့အတန်ကြောက်အားလုံးကလည်းကြောက်သွားကြပြန်ပါရီ။ရုံရင်ဆန်ခတ်တွေကလည်းဖြစ်ခုန်ကြပြီးတော့ခယုခွန်လေးကကြကွဲသွားရပါရီ။သူတို့အားလုံးသူမရဲ့ခယုခွန်လေးကွဲသွားတာလှုပ်လိုက်တာကြောင့် App ကပို့ပြီးစိတ်တူသွားရပါတယ်။ App ကမိသားစုရဲ့အားလုံးကိုလူရိုင်းတွေပဲလို့ပြောလိုက်ပါတယ်။ Grab ကဒေါရထွက်သွားခဲ့ပြီးတော့မင်းကူအထဲကိုပြန်ဝင်စမ်းအဖွားအရွယ်ရောက်တဲ့အထိကူအထဲကနေမထွက်ရဘူးလို့ပြောလိုက်ပါတယ်။ App ကလည်းစိတ်တူပြီးတော့ကြောက်တုံးကြီးတုံးကိုကောင်းမလိုက်ပါတယ်။ဒီအချိန်မှာပဲကဘာကြီးကစတင်လှောက်ခါလာခဲ့ပြီးအကွဲလာခဲ့ပါတယ်။ရှိသမျှတောင်ရီစီကနေကြောက်ခဲဝေစတင်ပြုတ်ကြလာခဲ့ပါတယ်။တမီသားစုလုံးကလည်းကုကိုစတင်ပြေးကြပါတယ်။ဒီအချိန်မှာကြောက်တုံးကြီးတုံးကအပေါ်ကနေလိမ့်လာခဲ့ပြီးသူတို့ကုအပေါ်ပြုတ်ကျသွားခဲ့ပါတယ်။သူတို့ရဲ့နောက်ဆုံးနေအိမ်လေးကလည်းပြုတ်ကွဲသွားရပါပြီ။သူတို့ရဲ့ကုလေးပြက်စီးသွားပြီးရနောက်အလွန်ထူးဆန်းတဲ့ကဘာကြီးတစ်ခုကိုသူတို့အမြင်လိုက်ရပါတယ်။ဒါကတော့တောင်တန်းနောက်ွယ်ကတာယာလာပါတဲ့ကဘာကြီးတစ်ခုပဲဖြစ်ပါတယ်။နေရာလေးကအရန်ကိုလာပါနေခဲ့တာကြောင့်သူတို့မိသားစုတစ်ခုလုံးကအံ့ဩချင်းတွေအတိဖြစ်နေရပါတယ်။App ကဒီနေရာအစ်စ်လေးကိုပြောင်းနေတင့်တယ်လို့ပြောပေမဲ့ Grab ကတော့တာပါရီသူကအရာအစ်စ်တိုင်းကိုကြောက်နေခဲ့ပြီးတော့ဘယ်ကူမှမတွားတင့်ဘူးလို့ပြောပါရီဒီအချိန်မှာပဲတော်ရန်တရိတ်ဆန်ကသူတို့ကိုလာတိုက်ခိုက်ပြီးတော့စိတ်မပါလက်မပါစွာနဲ့ကဘာအစ်စ်ကိုပြောင်းရွှေ့လိုက်ကြပါရီသူတွေဟာတောင်အောက်ကြီးအထက်ခုံစင်းသွားကြပြီးတော့အပေါ်ပြန်တက်ဖို့လမ်းမတွေ့တော့ပါဘူးကဘာအစ်စ်ကသူတို့အတွက်အရန်ကိုကြည်နူးဖွယ်ဖြစ်နေခဲ့ပါရီတရိတ်ဆန်အမျိုးအစားအစ်စ်တွေကလည်းစုံလို့နေပါရီရုတ်တရက်ဆင်လေးတကောင်ကိုသူတို့တွေ့လိုက်ကြပြီးတော့ဂျာကြီးတကောင်ကသူတို့ရဲ့နောက်ကိုလိုက်လာခဲ့ကသူတို့ကိုစတင်တိုက်ခိုက်ပါရီသူတို့အားလုံးကလည်းကူတလုံးအထဲမှာဝင်ပုံးဖို့စ조사ကြပြီမဲ့တကယ်ဆိုရင်တော့ကူပေါ့ဝမဟုတ်ပဲနဲ့ဝေးလ9ရက်ပတ်သက်ဖြစ်နေခဲ့ပါရီဝေးလ9ကသူတို့ကိုအုပ်ယူလိုက်ပြန်တော့မိုးပေါ်ကိုပြစ်ထုတ်လိုက်ပါရီဒီအချိန်မှာကြားပြန်ရောက်လာခဲ့တာကြောင့်သူတို့ကလည်းထွက်ပြေးကြရပြန်ပါရီတပြည့်ပြည့်နဲ့ညကလည်းမောင်းလာခဲ့ပြီးကြားကြီးကလည်းကြောက်ကထွက်သွားခဲ့ပါရီတော့အထဲမှာဆိုရင်တော့ထူးဆန်းစွာတိတ်ဆိတ်မှုကအုပ်လွှမ်းနေခဲ့ပါရီကြားရဲ့လက်ကနေခက်ခဲစွာနဲ့သူတို့ကလွတ်မြောက်လာကြပါပြီထူးဆန်းတဲ့ငှက်လေးတွေကလည်းရောက်လာကြပြီးတော့မိနစ်အနည်းငယ်အတွင်းအဆာအဆာပြန်တော့ပြန်ပြေးကြပါရီဒါပေမဲ့ငှက်အုပ်ကသူတို့စီပြန်ဦးတည်နေခဲ့ပြီးသူတို့ကကြောက်နေကြရပါရီအခုဆိုရင်တော့သူတို့စီမှာပုံနေနိုင်ဖို့အတွက်ကိုပိုင်းနေရာလေးမရှိတော့ပါဘူး App ကအနီးအနားမှာချိုတစ်ခုကိုတတိထားမိလိုက်ပြီးအတန်ကိုကြားကဂိုင်းရောက်လာစီဖို့အတွက်ချိုကိုမုတ်လိုက်ပါရီထင်ထားတဲ့အတိုင်းပဲဂိုင်းကချိုတန်ကိုကြားပြီးရနောက်သူတို့မိသားစုကိုကယ်ပေးဖို့အတွက်ပြေးလာခဲ့ပါရီငက်တွေက App နဲ့သူမမိသားစုစီကိုပဲဦးတည်နေခဲ့ပါရီဂိုင်းကအချိန်မီရောက်လာခဲ့ပြီးတော့ငက်တွေဘာမှမလုပ်နိုင်ခင်မှာပဲမီးမွေးလိုက်ပါရီငက်တွေကလည်းမီးအောင်ကိုမြင်ပြီးတော့ထွက်ပြေးကုန်ကြပါရီဒီနည်းနဲ့ပဲသူတို့မိသားစုကဘီကင်းခဲ့ရပြီး App နဲ့ Gain တို့ပြန်လည်ဆုံဖြစ်ကြပြီမဲ့ဂျန်တဲ့မိသားစုတွေကတော့ Gain ဟာအန်ဒီရရှိနိုင်တယ်လို့ထင်နေကြပါရီ Gain ကသူမမိသားစုကိုမမြင်ဖူးတိပါဘူး App ကသူမမိသားစုပါလို့မိတ်ဆက်ပေးလိုက်ပါရီတမ်းမှာသူ့ရဲ့လက်ထဲကမီးတောက်ကိုကြည့်လိုက်ပြီးသူ့ရဲ့လက်ထဲမှာနေမင်းကြီးလို့ပြောနေခဲ့ပါရီ App ကဒါဟာနေမင်းမဟုတ်ပဲနဲ့မီးပါလို့ရှင်းပြပါရီGrab ကသူ့ကိုမီးဘယ်လိုမျိုးမွေးရမလဲဆိုတာချက်ချင်းသင်ပေးခိုင်ပါရီ။ကြောက်တုံးလေးတုံးမှာမီးဆွဲနေခဲ့ကသူကနင်းမိသွားခဲ့ပြီးသူ့ကိုမီးလောင်သွားစေခဲ့ပါရီ။သူကလန့်ပြီးပြေးနေခဲ့တာကြောင့်တောတုပ်လုံးကလည်းမီးဆွဲသွားရပါရီ။ပြောင်းဖူးကြီးကြီးတွေကလည်းမီးဆွဲကုန်ပြီးတော့မိုးပေါ်ပြန်တက်သွားကအကျိုးဆက်အနေနဲ့ကောင်းကင်မှာမီးရှူမီးပန်းတွေပောက်ကုန်ခဲ့ပါရီ။ပြန်တော့မှာတော့ပေါက်ပေါက်ဆုပ်တွေနေရာတိုင်းမှာကျဲကျလာခဲ့ပါရီ။မနဲ့လင်းတဲ့အခါမှာတော့ကူတွေစားလို့ရတဲ့အရာတွေပြည့်နေတဲ့တောင်ပေါ်ကိုသူတို့ကလည်းခီးဆက်ကြပါရီ။ဒါပေမဲ့အဲ့ဒီကိုမရောက်ခင်စိန်ခေါ်မှုများစွာသူတို့ကရင်ဆိုင်ရပါရီ။စားလောင်မှုတွေတွားရင်တရိစံများစွာနဲ့ရင်ဆိုင်မှုတွေကမလွဲမတွေ့ပဲဖြစ်ပါရီ။ခရုမီသားစုကဘိုက်စာလာတိုင်းနီဟောင်းအတိုင်းအမဲစားလိုက်ကြပါရီ။ဒါပေမဲ့လေအောင်မြင်နေရှင်တော့မရှိသေးပါဘူး။နောက်ဆုံးတော့ခက်ခဲမှုတွေအကြောင်းငါးတကောင်ကိုသူတို့ရလိုက်ပြီးတော့အစိမ်းစားကြပါရီ။ Gain ဟာသူ့အမဲလိုက်တဲ့နီးကိုတင်ပေးပါမယ်လို့ App ကိုပြောပါရီ။ Gain နဲ့ App တို့အရင်ရင်းနှီးနေကြတာကိုတွေ့မြင်နိုင်ပါရီ။ Gain ကငက်ထောင်ချောက်ကိုဘယ်လိုမျိုးထောင်ရမလဲဆိုတာတင်ပြပါရီ။ဒါပေမဲ့ဘေးငက်ကမှထောင်ချောက်မတိသေးပဲငက်တကောင်က Gain ရဲ့အနောက်ကိုလိုက်က Gain ကိုလွှင့်ထုတ်လိုက်ပါရီ။ရလာကတော့ငက်ကထောင်လျှောက်ကိုခဲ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 နဲ့မိသွားခဲ့ပြီးနောက်ဆုံးမှာသူတို့ကအဲ့ဒီငက်ကိုချက်စားကြပါရီသူတို့အားလုံးကလည်းငက်ကြီးကိုအငမ်းမရစားကြပါရီ Grab ကသူ့ရဲ့ဆလန်ဟောင်းကိုပြောပြပေမဲ့ Gain ကတော့အလွန်စိတ်ဝင်စားဖို့ကောင်းတဲ့ဆလန်တစ်ပုဒ်ကိုပြောပြလာပါရီ
ตูกาอลงกูสวยแม่เผยกาวเนตันยากูตรุนี่เนช่วยพยองใจอเมเอดีกาเนียไตมาสวนดออลงกูอยาตาชีบีสาโลกาวเนสาเสียวินเนมีเข็มเปลี่ยนจีเวชีบารีငင်းချမ်းအီးချမ်းစွာနဲ့သူတို့တွေနေနိုင်မှာပါလို့အားလုံးကိုမျောတော့အောင်ပြောပြပါရစေ။ပြီးရနောက်မှာတော့ငြမ်းမောင်းလာပြီးဖြစ်တာကြောင့် Grab ကကိုင်းကိုတစ်လုံးအထည်ထည့်တွင်ထားလိုက်ပါရစေ။အကြောင်းရင်းကတော့ Grab အတွက်ကိုင်းဟာအန်ဒီရဲ့ရှိနေသေးစေးကြောင့်ဖြစ်ပါရစေ။မနဲ့လင်းလို့ကိုင်းနိုးထလာတဲ့အခါမှာတော့သူထောင်ချောက်အထည်ပြုတ်ကျတော့မှကိုတွေ့လဲရပါရစေ။ကိုင်းကအော်ဟစ်လိုက်ပြီး Grab ကသူ့ကိုကယ်တင်ပေးလိုက်ပါရစေ။ပြီးရနောက်မှာတော့သူတို့ကခီးဆဲကြပြီးလမ်းမှာဆိုတော့ Grab ရဲ့ခြေထောက်ကိုစူးရစူးကုန်ပါလေအဖွားရဲ့ခြေထောက်ကိုလည်းစူးရစူးကုန်တာကြောင့် Grab ကဆက်သွားလို့မရနိုင်တော့ဘူးလို့ပြောပါလေဒီညဟာအလွန်ကိုစူးပေါနေခဲ့ပါလေဒါပေမဲ့ Kain ကတော့အလွန်ကိုတက်တောက်တက်တာရှိစွာနဲ့ရက်နေတာတွေ့နေရပါလေ Grab က Kain ရဲ့အနောက်ကိုလိုက်ပြီးတော့စူးရအများကြီးစူးမိတဲ့အခါမှာရက်ပြက်လိုက်ပါလေ Kain ကတော့အခက်ခဲမရှိဘဲရှေ့ဆက်သွားနိုင်ခဲ့ပါလေဒီညကိုဖျက်ဖို့အတွက်ခက်ခဲနေတဲ့သူတို့တွေကိုကြည့်ပြီး Kain ကလည်းစိတ်မကောင်းဖြစ်လာခဲ့ကမင်းတို့အားလုံးကိုကူညီပေးပါမယ်ဒီတစ်လုံးကြီးအထဲမှာတော့အချင်းမချထားပါနဲ့လို့တောင်းဆိုလိုက်ပါတယ် Grab ကလည်းတစ်လုံးကိုလွတ်ပစ်လိုက်ပြီး Kain ကစူးနေရတွေကိုကြော်နိုင်ဖို့အတွက်သူတို့ရဲ့ခြေထောက်တွေမှာကျဲငါးလေးတွေကိုရှိပေးပါတယ်ဒီလိုနဲ့ပဲသူတို့ကစူးပြင်ကိုကြော်ကရှေ့ဆက်သွားနိုင်ခဲ့ပါပြီလမ်းတစ်ချောင်းမှာဆိုတော့သူတို့ကပျော်နေကြပြီးအခက်အခဲများစွာကိုလည်းရင်ဆိုင်ရပါတယ် Grab ကတော့ Kain ရဲ့စိတ်ကူးတွေကိုအပြည့်အဝလက်မခံနိုင်သေးပါဘူးရှေ့ကိုဆက်လာရင်းနဲ့ဝင်းကဘာလိုနေရာတစ်ခုကိုသူတို့ကတွေ့ကြရပါတယ်ကိုင်းဟာဒီနေရာကိုလည်းဘယ်လိုမျိုးကြော့ဖြစ်ရမလဲဆိုတော့ကိုပြောပြပေးပါရစေ Grab ကကိုင်းကိုမယုံတီးဆဲဖြစ်ကအဲ့ဒီအချိန်မှာပဲငလင်ကလှုပ်လာခဲ့ပြီးတော့သူတို့ကလူရှင်းကွဲထွားရပါတယ်အဲ့ဒီဝင်းကဘာကြီးအထဲမှာလူစုကွဲထွားလျက်မျက်စိလဲနေကြပါတယ်ဒီအထဲမှာဆိုတော့လူသားတွေကိုစားလေးရှိတဲ့အပင်နဲ့တရိတ်ဆန်အမျိုးမျိုးကိုရင်ဆိုင်ကြုံတွေ့ရပါတယ်ဒါတွေကိုကြော့ဖြစ်လာပြီးကနောက်မှာတော့အလွန်ကိုလပတဲ့ရေကန်တစ်ခုစီသူတို့အားလုံးကလည်းရောက်လာကြပါတယ် Grab တယောက်ထဲကသာဝင်းကဘာအထဲမှာခြံရစ်ခဲ့ရပါတယ်Grab ရဲ့စနီးကသူမသူ့စီသွားပြီးတော့ပြန်ခေါ်လာပါမယ်လို့ပြောပါရယ်။ကြံတဲ့သူတွေကတော့ Kain နဲ့ပျော်ကြံနေခဲ့ပါရယ်။တစ်ဖက်မှာဆိုတော့ Grab တို့စနီးမောင်နှံပြန်ဆောင်သွားကြပါရယ်။ Grab က Kain ကိုမယုံတီးဆဲဖြစ်ကစနီးကိုလည်းယင်ဖွဲ့ပါရယ်။ Grab ရဲ့စနီးကကျွန်မမိသားစုစီပြန်သွားမယ်။မလိုက်ချင်နေခဲလို့ပြောခဲ့ပါရယ်။ Grab ကလည်းနေခဲမယ်ဆိုပြီးအဲ့ဒီမှာကြံနေခဲ့ပါရယ်။တခြားသူတွေဟာအပေါ်ကိုရောက်သွားကြပြီး Kain ကကောင်းကင်ကြီးရဲ့အလကိုပြတာပါရယ်။Grab ဟာသူမနာလိုမိတဲ့အကြောင်းနဲ့အပြစ်တွေကိုဝန်ခံခဲ့ပါတယ်။ဒီအခန်းဒီမှာဆိုတော့ရီးစရာလေးဝင်နေပြည်နေခဲ့ပါတယ်။တပိပိနဲ့သူတို့ရဲ့သူတို့ရဲ့လူရပန်းတိုင်ကိုနီးလာကြပါပြီ။ရုတ်တရက်မိတောင်တလုံးပေါက်ကွဲလာပြီးတော့ Grab ကမိသားစုကိုကုတလုံးအထဲမှာအတင်းခေါ်သွားပါတယ်။မိသားစုတွေကပြန်ထွက်ကြပြီးကုထဲမှာမနေချင်ဘူးလို့ထုတ်ဖော်ပြောပြလိုက်ပါတယ်။တမိသားစုလုံးကဒီမှာအကြောက်တရားဝင်နေပဲမနေချင်ပါဘူး။ Kain နဲ့အတူတောင်ကိုတွားမယ်လို့တစိတ်တဝန်းထဲပြောနေကြပါတယ်။ Grab ကစိတ်တူလာပြီးတော့ Kain ကိုရန်လှုပ်ပါတယ်။သူတို့နှစ်ယောက်ရန်ဖြစ်ကြပြီးတော့တောင်အပေါ်ကနေပြုတ်ကြကုန်ပါလေ။အောက်မှာတဲရှင်ရှိနေခဲ့တာကြောင့်နှစ်ယောက်သားကလည်းတဲရှင်အထဲမှာရုန်းကန်နေကြရပါလေ။ Grab ကတဲရှင်အထဲထွက်နိုင်ဖို့အတွက်အတင်းလှုပ်ရှားပင်ပဲအရှိနီးတာဖြစ်နေရပါလေ။ Kain ဟာတဲရှင်အထဲမှာပို့လှုပ်လေပို့နစ်လေပဲလို့ပြောပါလေ။ဒီနည်းနဲ့ပဲသူသူ့ရဲ့မိသားစုကိုဆုံးရှုံးခဲ့ရတာကြောင့်ဒါကိုတိနေခဲ့တာပါလို့လည်းဆက်ပြောပါလေ။သူ့ရဲ့တမိသားစုလုံးကတဲရှင်အထဲနစ်ခဲ့ပြီးတော့မိဘတွေကသူ့ကိုအပြင်ဖက်ပြစ်တင်ပေးခဲ့ကြပါလေ။ဒီနည်းနဲ့ပဲသူဘေးကင်းခဲ့တာဖြစ်ပြီးမိဘတွေကကိုပိုင်ဆုံးဖြတ်ချက်နဲ့လွတ်လပ်စွာနေပါဘယ်တူကိုမှမကြောက်ပါနဲ့လို့ပြောခဲ့ကြပါလေ။နေမင်းကြီးရဲ့အနောက်ကိုဘယ်လိုမျိုးလိုက်ရမယ်၊ဘဝကိုဘယ်လိုမျိုးကုံဆိုးရမလဲဆိုတာကိုလည်းသူတို့ကတင်ပေးခဲ့ကြပါလေ။Grab ကမင်းရဲ့ဘဝကိုရှင်သန်နေခဲ့တဲ့ပုံစံကကျွန်တော်သမီးရှင်သန်ခြင်းတဲ့ပုံစံနဲ့အတူတူပါပဲလားလို့ Kain ကိုပြောပါရယ်။ Kain ကတော့မဟုတ်ပါဘူး။ App ကဥနဲ့တူတာပါ။သူမကဥကိုအရန်ချစ်ပါရယ်။ဒီအချစ်တွေကိုဖော်မပြနိုင်သေးအောင်ပါ။ဥကလည်း App ကိုအရန်ချစ်ပေမဲ့ထုတ်မပြနိုင်သေးဘူးလို့ထောက်ပြပါရယ်။ Grab က Kain ဟာအလွန်ကိုနူးညံ့တိမ်မွေးတဲ့လူသားတစ်ယောက်စွာကိုနားလည်သွားပါရယ်။ပြီးရနောက်မိသားစုကကျွန်တော်တို့ကိုလွှဲနေပါရယ်။သူတို့စီပြန်သွားမယ်လို့ Kain ကိုပြောလိုက်ပါရယ်။မင်းရဲ့အစီအစဉ်တိုင်းဒီနေရာကနေထွက်ကြမယ်လို့ပါနောက်ဆုံးမှပြောလိုက်ကြပါရယ်။ Kain ကလည်းကျဉ်တ်သွားခဲ့ပြီးအစီအစဉ်ကိုအကောင့်ထည့်ပေါ်လိုက်ပါရယ်။သူကသူ့တရိတ်ဆန်ကိုကြားမတကောင်လို့ရုပ်ဖြတ်လိုက်ပါရယ်။ဒါကိုမြင်တဲ့အခါမှာတော့တကယ့်အကြာကြီးကသူတို့စီရောက်လာပြီးတော့တဲရှင်အထဲကနေသူတို့တွေကိုဆွဲထုတ်ပေးပါရယ်။ပြီးရနောက်မှာတော့အကြာကသူ့ဘတာသူတဲအထဲမှာပြန်ကျနေခဲ့ပါရယ်။ Kain နဲ့ Grab တို့မိသားစုနဲ့ပြန်လည်ဆုံစည်းနိုင်ကြပါပြီ။ရုတ်တရက်ကြီးမြေကြီးဝေကစတင်မီးလောင်လာခဲ့ကမီးတောင်ပေါက်ကွဲခဲ့ပါရယ်။သူတို့အားလုံးကလည်းတောင်တန်းကိုပြေးကြပါရယ်။ဒါပေမဲ့နေရာတိုင်းမှာမီးတောင်တွေပေါက်ကွဲနေခဲ့ပြီးမြေပြင်အခြေအနေကလည်းပြင်းထန်နေခဲ့ကတောင်အကြားမှာအဟတစ်ခုရှိနေခဲ့ပေမဲ့အဲ့ဒီနေရာကိုဖျက်ဖို့လမ်းမရှိတာကိုသူတို့ကမြင်လိုက်ရပါတယ်။ Grab ကတခြားတစ်ဖက်ကိုပြောင်းကြမယ်။သူ့စီမှာစိတ်ကူးညံမရှိပေမဲ့စွမ်းအားတွေတော့ရှိတယ်လို့ပြောလာပါတယ်။သူ့ရဲ့ဇနီးကသူ့ကိုထားခဲ့ပြီးမတွားနိုင်ဘူးလို့ပြန်ဖြေပါတယ်။
ูกาบัวตะคุชินแตนในผู้อวดแอเจ้าเดียกาเบลูมิโอตาซินิดเลสวากูอาลงกูเชียนเปียบารีเปียนาวรอตัวตุยมีตาสุยกูจะเพสีเตียวปีเตียวลุ่มปุปีบารีนาวสุนรอเอียนเจ้าเดียแอปเตียวตาเจนิเคบารีแอปกาอจีเจงูโยกาตุมาตะเพกูยาวตัวในเปเมอภีการอยาวมาลาในดอบูสวากูตีนิเคบารีตุมาอภีกูเพลายปีดอบลาวเชเดเจ้าเนียเปียวไลบารีกรับกาเลตมีกูเชเดเจ้าเปียวปีดอตะเพกูเปียปีไลบารีอาคูมีเวกับยูลาเคบิดอมีตองปอกกล้วยมุยกาเลยตรัสแบบเพียบไปกราบกากูตะคู่อแท้มาวินนี่ไล่บิดอตุยมีตาสุปงลีกูซวยนี่เคบไปตูกามีกว่าเลยทวนทาบิดอยุติยะจ้าจีหาตุสิชิกะลาเคบไปดาใบแม้กังก้องส่วนเนี่ยจ้ากะพออยู่นี่แค่ปีตูกูยังมาปิ้วบ่าวตูกากราบเนี่ยตูกูอแท้มาอภอปิ้วไปบ่าวจ้าจีเนี่ยกราบโดตังเงชินนี่ผิดนี่จาบาบิกราบกาตะเพ็ดช้างกูตูเบลุမျိုးยောက်နိုင်မလဲစွာကိုတွေးတော့ကြံစာနေခဲ့ပါတယ်သူရဲ့မိသားစုကိုအရန်တတိယနေပါပြီရုတ်တရက်စိတ်ကူတစ်ခုခေါင်းအထဲဝင်လာခဲ့ပြီးတော့ဝေးလာငါးကြီးတကောင်ရဲ့အယိုးစုတစ်ခုကိုတွားဖြုတ်ယူခဲ့ပါတယ်အဲ့ဒီနောက်တာယာတစ်ခုကိုအဲ့ဒီအပေါ်တင်လိုက်ပြီးငှက်များစွာကိုအဲ့ဒီအပေါ်မှာလာကပ်နေစေခဲ့ပါတယ်အဲ့ဒီနောက်သူနဲ့အကြာကြီးတို့အဲ့ဒီအယိုးစုအထဲဝင်လိုက်ပြီးတော့စတင်ပြန်တန်းသွားကြပါတယ် Grab ကတခြားသရိုက်ဆန်များစွာကိုလည်းသူနဲ့အတူလိုက်ထိုင်စေခဲ့ပါတယ် Grab ရဲ့အစီအစဉ်ကစတင်အလုပ်ဖြစ်လာခဲ့ပါပြီတဖက်ချမ်းကိုရောက်လူစစဖြစ်လာပေမဲ့သူတို့ရဲ့လောင်းအိမ်ကလမ်းတနေရာမှာပိတ်မိသွားခဲ့ပါတယ်။ Grab ကအဲ့ဒီအထဲကနေထွက်နိုင်ဖို့ကြိုးစားနေခဲ့ပြီးတော့မိခိုးလုံးတွေကလည်းနေရာတိုင်းမှာတက်လာခဲ့ပါတယ်။တဖက်ကမိသားစုကလည်းသူတို့က Grab ကိုထပ်ပြီးတော့မတွေ့နိုင်တော့ဘူးလို့ထင်ပြီးဝမ်းနည်းနေကြပါတယ်။အားလုံးကကြည်ကွဲနေကြရင်လည်းကြိုးရီကိုမုတ်ကြပါတယ်။ရုတ်တရက်မိခိုးလုံးတွေအကြားကနေတစုံတရာကိုသူတို့ကတရိပ်ထားမိလိုက်ပြီးဒါကတော့ Grab နဲ့ကြားကြည့်ပဲဖြစ်ပါတယ်။သူတို့ဟာအဆင်ပြေနေပြီးတော့မိသားစုအနာနီးလာကြပါပြီ။တမိသားစုလုံးကလည်း Grab ကိုတွေ့ကြပြီးအလုံးကိုပျော်ရွှင်ကြပါတယ်။ App ကသူမရဲ့အဖေကိုပြေးဖက်လိုက်ပြီးအဖေကိုအရန်ချစ်တယ်လို့ပြောလိုက်ပါတယ်။တမိသားစုလုံးကလည်းပျော်ပျော်ပါပါနဲ့ပွေဖက်ကြပြီးခရီးကိုရှေ့ဆက်ကြပါတယ်။ကြည့်ရှုပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။